ဆိုတဲ့စင်ရပြီးဘဝကိုရုန်းကန်နေတဲ့လူငယ်လေးတယောက်ကသူ့ရဲ့အိမ်လာကားကိုတောင်ကောင်းကောင်းမတက်နိုင်တဲ့အတွက်ကြောင့်သူကပကြီးဆရာဖြစ်အလုပ်လုပ်ပြီးတော့သူ့ပကြီးကားတွေကနေနည်းနည်းပပတော့ပတ်စံကဝင်ငွေရှိပေမဲ့အိမ်လာကားကိုတောင်ကောင်းကောင်းမပေးနိုင်သေးပါဘူးသူကလမ်းပေါ်မှာထိုင်ပြီးပုံတူပကြီးကားတွေဆွဲပေးနေတဲ့ပကြီးဆန်တယောက်ဖြစ်ပါတယ်လှပတဲ့မိန်းကလေးတယောက်ရဲ့ပုံတူပကြီးကားကိုဆွဲနေတာကိုမြင်သွားတဲ့ဘေးကလူတွေကသူ့ကိုပကြီးကားတွေထက်ဆွဲခိုင်းမဲ့အချိန်မှာပဲဇေကန်ကားတစ်စီးကချက်ချင်းပဲရောက်လာပြီးကားထဲမှာပါလာတာကတော့ရွာရဲ့အချမ်းသာဆုံးပုံကိုပဲဖြစ်ပြီးသူ့ရဲ့ဘေးမှာထိုင်နေတာကတော့သူ့ရဲ့ချစ်သူရီးသားဟောင်းပဲဖြစ်ပါတယ်အဲ့ဒီတရေကမိန်းကလေးတွေရှေ့မှာဟွမ်ကိုတမင်တက်တိတ်ခါကြောက်အောင်အဆက်ရအောင်လို့သူကဟွမ်ကိုပတ်စံတွေပြစ်ပေးပြီးဒါကတော့မင်းရဲ့တလားစာအတွက်စားလို့လုံလောက်ပါလားလို့ပြောပြီးတော့ပတ်စံကိုပြစ်ပေးလိုက်ပါတယ်အဲ့ဒါနဲ့ပဲဟွမ်ကရှက်သွားပြီးကိုပေါ်မှာဝတ်စုံတွေဟိုပြီးပစ္စည်းတွေသိမ်းကသူ့ရဲ့ကားစုံလေးစီကိုသွားပြီးမယ်ကားကတော့စုပ်ပြတ်တက်နေတာကြောင့်ကားကမောင်းလို့မရပဲသူ့ရဲ့ရွာကိုခြေချင်းလျှောက်ပြီးတော့ပြန်သွားရပါတယ်အဲ့ဒီရွာဟာပကြီးဆရာတွေပြကန်းတွေနဲ့ပကြီးဆရာတွေရဲ့အိမ်တွေနဲ့ပြည့်နေတဲ့နေရာတစ်ခုပဲဖြစ်ပါတယ်အဲ့ဒါကိုတော့မိတ်ဆွေနုပညာရှင်တွေအတွက်ဘေးကင်းရလို့လည်းခေါ်နိုင်ပါတယ်အိမ်ပြန်လာမှသူ့ဝင်ရှင်နဲ့တွေ့ပြီးအိမ်လာကအကျွေးကိုတောင်းခံခဲ့ပေမဲ့စိတ်ကုန်နေတဲ့ဟွမ်ကအိမ်လာကကိုအိမ်ပိုင်ရှင်ဖြစ်တဲ့သူ့မျက်နှာပေါ်ကိုပြစ်ပေါက်လိုက်တာကြောင့်သူမထွက်သွားခင်မှာပဲအိမ်ရှင်ကဒါကပြီးခဲ့တဲ့လအတွက်ပဲလို့မင်းဒီလအိမ်လာကပေးဖို့ဆက်ရှိသေးတယ်ပြောတဲ့အတွက်ကြောင့်အိမ်ရှင်ကစိတ်တူပြီးတော့ဟွမ်ကိုရေတန့်ဖို့နဲ့ပြစ်ပေါက်လိုက်ပါတယ်ဟွမ်ကအဲ့ဒီဘူးကိုကောက်ယူပြီးတော့သူ့စုဆောင်မှုတွေကိုညှင်းသားသွားထည့်လိုက်ပါတယ်သူကပလတ်စတစ်ဘူးကုန်တွေကိုလည်းစုဆောင်ပြီးတော့ရောင်းနေတဲ့လူတစ်ယောက်လည်းဖြစ်ပါတယ်ဟွမ်ဟာသူ့ရဲ့အိမ်မက်ပြကန်းကိုတွားရောက်လဲလဲပတ်ပြီးတော့ကြီးတတ်ပါတယ်အဲ့ဒီနေရာမှာသူ့ပကြီးကားတွေကိုတနေ့နေ့မှာပြသကျင်ခဲ့တာဖြစ်ပါတယ်နေတိုင်းလိုပဲသူဟာပြကန်းပိုင်ရှင်ကိုချေခဲ့ပြီးသူ့ပကြီးကားကိုကူညီပြသပေးဖို့အတွက်တောင်းဆိုခဲ့ပေမဲ့ပိုက်ဆံတချို့ကိုတော့ပေးလိုက်ပါတယ်။ဒါပေမဲ့ပိုင်ရှင်ကလှောင်မောပြီးဒါကနေရတပတ်ပေလေတော့မဖုံးနိုင်ဘူးလို့ပြောလိုက်ပါတယ်။သူကဟွမ်ကိုထားခဲ့ပြီးအပေါ်ကိုတက်သွားခဲ့ပေမဲ့ဟွမ်ကသူ့နောက်ကိုလိုက်သွားပြီးပကြီးကားကိုပြသဖို့အတွက်တောင်းပန်နေပါတယ်။ပိုင်ရှင်ကအေးဆက်စွာပြန်ပြေးလိုက်တာကမင်းရဲ့အမှုပညာကအမှိုက်ပဲဟွမ်နဲ့ဟွမ်ကသူ့ကိုယ်သူကာကွယ်ပြီးကျွန်တော်အများကြီးတိုးတက်လာပြီးကျွန်တော်ချစ်သူထီရန်အောင်သဘောကျနေပြီးအခုကျွန်တော်ပြောပြမယ်ကျွန်တော်တကယ်ချင်းထီရန်ကမျက်မြင်တာတကယ်ပြောတာပါမနောက်ပါဘူးသူမျက်စိပြဿနာကြောင့်လွန်ခဲ့တဲ့နှစ်ပေါင်းများစွာကလေးကအမြင်အာရုံဆုံးရှုံးခဲ့တာဖြစ်တယ်လို့ဟွမ်ကပြောပြပါတယ်သူ့ပုံဆွဲထားတဲ့နောက်ပကြီးကတစ်ချက်ကိုလက်ညှိုးထိုးပြီးဒီမှာငါဓာတ်ကိုကြည့်လိုက်ရင်တကယ်စားလောက်လာတယ်ဒါဟာတကယ်ဖြစ်လာသလိုပဲလို့ပြောလိုက်ပါတယ်ဟွမ်စိတ်ပြတ်သွားပြီးဘာပြောရမှန်းမသိဖြစ်သွားပါတယ်အကြောင်းဆက်ပြောရရင်တော့သူမကမမြင်နိုင်တဲ့အတွက်အနှစ်ကူလုံးဆီယာမဖြစ်တာအလုရှာဝေးပြီးလောက်ကန်နေရပါတယ်ကံမကောင်းစွာနဲ့ပဲအဲ့ဒီလောက်ကသူ့ကိုနှောက်ယှက်ခံနေရပြီးအဲ့ဒီနေရာကလူတွေကတည့်မမြင်ဖြစ်တာကိုအခွင့်ကောင်းယူကြပါတယ်တနေ့မှာတော့ဟွမ်ကတယောက်ယောက်ကသူ့ကိုနှောက်ယှက်နေတာကိုတွေးလိုက်ရတော့ချက်ချင်းပဲလက်စားချီပါတော့တယ်နှောက်ယှက်သူတွေကိုသူတို့ထီရန်ကိုလောက်ခဲ့တယ်လို့မျိုးအတိအကျပြန်ထိုးလိုက်ပါတယ်သူကအခုဒီဆင်းရဲတဲ့မိန်းကလေးခံစားနေရတာကိုမင်းတို့လည်းခံစားနေရပြီလားလို့ပြောလိုက်ပါတယ်သူတို့ကနောက်လာရလိုက်မယ်လို့မျှော်လင့်ခဲ့ပေမဲ့သူတို့ကစုပေါင်းပြီးတော့ဟွမ်ကိုဝိုင်းရိုက်ကြပါတယ်အဲ့လိုဝိုင်းရိုက်ခံရပြီးတဲ့နောက်ဟွမ်နဲ့ထီရန်တို့ကတန်ကန်းစီကိုသွားကြပြီးထီရန်ကဟွမ်ရဲ့ဒဏ်ရာတွေကိုကုသပေးခဲ့ပါတယ်ဟွမ်ကတော့ငါတို့အားလုံးကိုမညာမတာရိုက်နှက်လိုက်တာလို့ပြောပါတယ်တိုက်ခိုက်သူကတော့အော်ရနေတာကိုကြားခဲ့တဲ့ထီရန်ကသူတို့အော်တာကိုငါကြားလိုက်ရတယ်လို့ပြောပါတယ်တကယ်တမ်းအော်နေတာကဟွမ်ကိုယ်တိုင်ဆိုတာကိုသူမှမသိလိုက်ပါဘူးပြီးတော့ဟွမ်ကသူ့ကိုလက်ဆောင်တစ်ခုဖြစ်ပေးလိုက်ပါတယ်သူမှနှစ်သက်တဲ့ဖနက်တင်ရမယ်ဖြစ်ပါတယ်ခဏတော့အတူတူပြောပါပြီးဟွမ်ကသူမကိုအနမ်းပေးဖို့ခံလိုက်တဲ့အချိန်မှာပဲရုတ်တရက်အခန်းထဲမှာတခြားတယောက်ရှိနေတာကိုသူမကြားလိုက်ရပါတယ်သူမကဘာတူလဲလို့မေးလိုက်တဲ့အခါဟွမ်ကလျင်မြန်စွာတိုက်ခန်းကနေနှိထုတ်ခံရတဲ့တငယ်ချင်းတယောက်ပါသူငါနဲ့လာနေတာလို့ပြောလိုက်ပါတယ်တငယ်ချင်းကိုမျက်လုံးပိတ်ထားဖို့ပြောပေမဲ့ထီရန်ကစိတ်မသက်မသာဖြစ်သွားပြီးထွက်သွားပါတယ်ဟွမ်နဲ့သူတငယ်ချင်းတို့ဟာခေါင်းမိုးတက်ကိုတက်ပြီးအရက်တောက်နေကြပါတယ်အရက်မူသွားကြလို့နှစ်ယောက်လုံးမေးလဲသွားကြပြီးရုတ်တရက်အာကာသယာဉ်တစ်စီးကသူတို့အပေါ်မှာပေါ်လာခဲ့ပါတယ်ဟွမ်ကထိတ်လန့်တကြားနိုးလာပြီးသူ့တငယ်ချင်းကိုနှိုးဖို့ကြိုးစားပေမဲ့သူ့တငယ်ချင်းကတော့လုံးဝမူးပြီးတော့အိတ်နေပါတယ်အာကာသယာဉ်ကသူတို့ရက်ကွက်ပေါ်မှာရက်နေပြီးဟွမ်ကအာကာသယာဉ်ထဲကနေမိန်းကလေးတစ်ယောက်ဆင်းလာတာကိုချောင်းကြည့်နေပါတယ်သူမကကာတွန်းဇက်ကောင်တဦးနဲ့တူပြီးသူမနဲ့အတူဆင်းလာတဲ့နောက်ထပ်နှစ်ယောက်ကိုလက်ညှိုးထိုးပြနေပါတယ်သူတို့ဒီနေရာကိုပုံဆွဲဖို့ရောက်လာတာဖြစ်ပြီးဟွမ်ကသူတို့ကိုတပ်ပုံရိုက်ဖို့ကြိုးစားပေမဲ့အဲ့ဒီလူကဖလက်ပြီးမပိတ်မိတာကိုမေ့နေခဲ့ပါတယ်အဲ့ဒါကြောင့်ဂျိုးသားတွေကသူ့ကိုမြင်သွားပြီးစက်ကပ်ပိုင်းအတွင်းမှာပဲသူတို့ရဲ့ရင်းနဲ့အတူပျောက်ကွယ်သွားခဲ့ပါတယ်ဒါပေမဲ့ဟွမ်ကသူတို့တခုခုကြားကြံခဲ့တာကိုမြင်သွားပြီးဆေးလိုက်တဲ့အခါခဲတံတစ်ချောင်းကိုတွေ့လိုက်ရပါတယ်သူကပကြီးဆရာဖြစ်တဲ့အတွက်တိန်ထားပြီးအိယာဝင်သွားခဲ့ပါတယ်နောက်နေ့မနက်မှာသူနိုးလာပြီးညကအကြောင်းအရာအားလုံးကိုမှတ်မိကတုန်လှုပ်နေခဲ့ပါတယ်သူတငယ်ချင်းကသူ့ကိုမြင်ပြီးမင်းတည်သွားတာလားဒါမှမဟုတ်အိပ်ပျော်နေတာလားလို့နောက်လိုက်ပါတယ်ဟွမ်ကခေါင်းမိုးတက်မှာဖြစ်ပျက်ခဲ့သမျှကိုအားလုံးကိုပြောပြတော့သူတငယ်ချင်းကအသေးစိတ်ချက်လက်ကိုသူ့အတွက်အဆုံးသတ်ပေးလိုက်တာကိုသူအားအသင့်သွားပါတယ်သူတငယ်ချင်းကဟွာအိတ်နေတော့တညလုံးပွားစီပြောနေခဲ့တာကိုရှင်းပြခဲ့ပါတယ်အိယာမွေးခင်ဟွမ်ကဂျိုးသား၃ယောက်ရဲ့ပုံကိုယ်တော်ဆွဲထားခဲ့တယ်လို့ဆိုပါတယ်သူတငယ်ချင်းကသူ့ကိုယုံတော့မှမဟုတ်ဘူးလို့ဟွမ်ကမျှော်လင့်ချက်ဆုံးရှုံးသွားပြီးလမ်းပေါ်ကလူတွေကိုပုံဆွဲဖို့ထွက်သွားပါတယ်ကျန်ဒီလုံးဆေးရောင်ကကုံသွားခဲ့ပါတယ်နောက်ထပ်ရှာပေးမဲ့မှန်ကန်တဲ့အယောင်ကိုမတွေ့ခဲ့ပါဘူးအဲ့ဒီခါမှာညကဂျိုးသားကြံခဲ့တဲ့ခဲတံကိုသူတတိယသွားပြီးပကြီးကားကိုဆေးပြီးအောင်အဲ့ဒါကိုသုံးဖို့ဆုံးဖြတ်လိုက်ပါတယ်ပထမဆုံးစာရွက်ပေါ်မှာစမ်းကြည့်လိုက်ပြီးရုတ်တရက်သူခုနကဆွဲရတဲ့ပုံဟာအသက်ဝင်လာပြီးအပြင်မှာထွက်ပေါ်သွားခဲ့ပါတယ်ခုနကပြပြခဲ့တဲ့ဟာကိုအတီးပြုတ်ကိုပန်းသီးတစ်လုံးကိုဆွဲကြည့်လိုက်ပါတယ်တပတ်အသက်ဝင်လာပြီး
ဝမ်းသာအားရနဲ့ပန်းသီးကိုစားလိုက်ပြီးဒါဟာတကယ်ဖြစ်တယ်ဆိုတာကိုသိချသိသွားပါတယ်။နဲ့ပန်းသီးကိုအိတ်ကထဲထည့်ပြီးသူ့တငယ်ချင်းစီကိုအပြေးလွှားသွားပြီးအကြောင်းစုံပြောပြပေမဲ့သူကပန်းသီးရဲ့ကြံနေတဲ့အစိပ်ပိုင်းကိုပြပြီးဒါကိုသူဆွဲခဲ့တာဖြစ်တဲ့အသက်ဝင်လာတာဖြစ်တယ်လို့ရှင်းပြခဲ့ပါတယ်။ဒါပေမဲ့ပုံမှန်တိုင်းပါပဲသူ့တငယ်ချင်းကသူ့ကိုမယုံကြည်ခဲ့ပါဘူး။သူကကြံနေတဲ့ပန်းသီးကိုစားလိုက်ပြီးမင်းဘာတွေအတိတ်ပဲမရှိရတွေပြောနေရတယ်။စေးုံသွားပြတ်သားမှာလို့ပြောလိုက်ပါတယ်။သူငယ်ချင်းတော့တောင်းဆိုတဲ့အတိုင်းရွှေတုံးတုံးကိုဟွမ်ကဆွဲလိုက်ပါတယ်။ဒါပေမဲ့အံ့ဩစရာကောင်းသွားနေပဲအဲ့ဒီပုံကချက်ချင်းပဲအသက်မဝင်လာခဲ့ပါဘူး။သူငယ်ချင်းကလောင်ပြောင်ပြီးစာရုပ်ကိုပြတင်းပေါက်ကနေပြချလိုက်ပါတယ်။ရုတ်တရက်လူကိုတယောက်နာကျင်သွားအဝိတန်ကိုသူတို့ကြားလိုက်ရပါတယ်။စာရုပ်ကသူ့ကောင်းကိုထိသွားပြီးလူကြီးကသူတို့ကိုပြတင်းပေါက်ကနေအုတ်ခဲတွေပြချတယ်ဆိုပြီးစူပူကျိန်းမောင်းပေမဲ့မြေပြင်ပေါ်ကရွှေတုံးကိုမြင်ရတဲ့အခါကောက်ယူပြီးသူ့အိတ်ကထဲထည့်လိုက်ကဘာမှမဖြစ်ခဲ့သလိုထွက်သွားခဲ့ပါတယ်။ဟွမ်ရဲ့တငယ်ချင်းကနောက်ဆုံးတော့ယုံသွားခဲ့ပါတယ်။သူကဟွမ်ကိုကြီးတဲ့ရွှေတုံးတုံးဆွဲဖို့ပြောလိုက်ပြီးသူတို့နှစ်ယောက်လုံးအံ့ဩသွားကြပါတယ်။သူတို့ကအခန်းချင်းလေးထဲမှာနေတာဖြစ်တဲ့အတွက်ဟွမ်ကအေးအမနန်းတော်ကြီးတစ်လုံးဆွဲဖို့ဆုံးဖြတ်လိုက်ပါတယ်။သူဆွဲလိုက်ပြီးရုတ်တရက်နန်းတော်ကြီးဟာမြို့လေကောင်မှာပေါ်လာခဲ့ပါတယ်။လူတွေကအောင်းသွားကြပြီးရဲတွေလည်းမကြခင်ရောက်ရှိလာပြီးငါတို့ဒီမှာလွန်ခဲ့တဲ့9မိနစ်ကလေးကရှိနေခဲ့တာဘသူကအချိန်ရလို့ဒါကိုစောင့်လိုက်တာလဲလို့မေးလိုက်ကြပါတယ်။နန်းတော်တကားကိုဖွင့်ဖို့ကြိုးစားတဲ့အခါမှာပဲဟွမ်နဲ့သူ့တငယ်ချင်းတို့ဟာအမားကြီးတစ်ခုလုံးလိုက်မိပြီဆိုတာကိုသိလိုက်ရပါတယ်။ဟွမ်ကပုံကိုပြန်ဖြတ်ဖို့ကြိုးစားပေမဲ့ဘယ်လိုလုပ်ရမှန်းမသိပါဘူး။အဲ့ဒီအခါမှာသူမလိုချင်တဲ့ပုံမှန်ပုံတိုင်းကိုဖြတ်ပြီးတဲ့ခဲတံပေါ်ကခလုတ်တစ်ခုကိုရှာတွေ့လိုက်ပါတယ်။သူနှိမ့်လိုက်တဲ့အခါနန်းတော်ဟာလူတိုင်းရဲ့မျက်စိရှိမှပဲချက်ချင်းပြောက်ကွယ်သွားခဲ့ပါတယ်။လူတွေကတစ်ဖက်စကားမပြောနိုင်ပဲအကုန်လုံးအံ့ဩသွားခဲ့ပါတယ်။သူတို့အခန်းထဲပြန်ရောက်တဲ့အခါဟွမ်ရဲ့တငယ်ချင်းကငါတို့ပတ်စံနေဆွဲဖို့လိုတယ်အနည်းဆုံး1တန်း200လို့ပြောလိုက်ပါတယ်။သူကိုယ်တိုင်စမ်းပြီးကဏ္ဍတစ်ခုဆွဲလိုက်ပေမဲ့ပတ်စံအဖြစ်မပြောင်းလဲပဲကဏ္ဍအတိုင်းပဲရှိနေပါတယ်။ဟွမ်ကခဲတံကိုယူပြီးကျွမ်းကျင်သာငွေထုတ်တံကိုဆွဲလိုက်ပြီးစက္ကန့်ပိုင်းတွင်အခန်းဟာပတ်စံတွေနဲ့ပြည့်သွားပြီးသူတို့ကိုလုံးဝဖုံးလွှမ်းသွားခဲ့ပါတယ်။နောက်ပိုင်းမှာတော့အစောအုံပိုင်ရှင်ရောက်လာပြီးအမှုပညာရှင်တွေကိုအပြင်မှာအမှိုက်တွေထားတဲ့အတွက်စူပူကျိန်းမောင်းနေပါတယ်။မိန်းကလေးတစ်ယောက်ကပြန်ပြေးဖို့ကြိုးစားပေမဲ့ပိုင်ရှင်ကမင်းကယောက်ျားတစ်ယောက်နဲ့ဝင်လာပြီးနောက်တစ်ယောက်နဲ့ထွက်သွားတာလို့ပြောလိုက်ပါတယ်။ပြီးတော့ဟွမ်ကိုလည်းဆုံးမဖို့အတွက်ခေါ်လိုက်ပါတယ်။ဒါပေမဲ့ရုတ်တရက်ဟွမ်နဲ့တငယ်ချင်းတို့ကလူချမ်းသာတွေဝတ်တယ်လို့သူတို့ထင်ထားတဲ့ဝတ်စုံတွေနဲ့ပေါ်လာပြီးရက်ွက်တစ်ခုလုံးရှိမှဂုံယူကူးကြားနေပါတယ်။ဟွမ်ကပတ်စံအများကြီးကိုထိုးပြီးအင်ရှင်ကိုဒီမှာနောက်တဲ့နှစ်တရာအတွက်အိမ်လာကလုံးပြောလိုက်ပါတယ်။အင်ရှင်ကဟွမ်ဒီလောက်ပတ်စံတွေအများကြီးဘေးကရလဲဆိုတာမသိပဲအံ့ဩစွာတုန်လှုပ်နေပါတယ်။ဟွမ်ကမပြီးသေးပါဘူး။မကြခင်မှာပဲအိမ်ကြီးချင်းတွေကသူ့ကိုဇေကန်ကား3စီးနဲ့အတူဖျော်ဖြေပေးမဲ့သူတို့ဟာသားတွေပြောပြမဲ့မိန်းကလေးတွေနဲ့အတူရောက်လာတာကိုမြင်လိုက်ရပါတယ်။သူကအိမ်မက်တွေကနန်းတော်ကိုဝယ်ဖို့ထိတ်တန်းအိမ်ချမ်းမြေကုမ္ပဏီကိုတွားခဲ့ပါတယ်။အဲ့ဒီမှာသူ့ချစ်သူဟောင်းနဲ့သူမရဲ့ချစ်သူသူ့ကိုတွေ့လိုက်ရပါတယ်။အဲ့ဒီလူကဒေါ်လာ15သန်းတန်ဘီလာတစ်လုံးတောင်မွဲပေးနိုင်ဘူးလို့ညှင်းဆန်နေပါတယ်။ဟွမ်ကအတွင်းရွေးမှုကိုချင်းကပ်ပြီးမြို့ထဲကအထူးသီးသန့်နေရာမှာနန်းတော်နှလုံးကိုတောင်းဆိုပါတယ်။သူပတ်စံထုတ်ပြီးသူ့ချစ်သူဟောင်းရှေ့မှာပဲနှလုံးလုံးကိုပေးချလိုက်ပါတယ်။သူ့ချစ်သူဟောင်းကသူ့ကိုထားခဲ့မိတာကိုချက်ချင်းနောင်တရသွားခဲ့ပါတယ်။အဲ့ဒီညမှာဟွမ်ကသူ့မျက်မမြင်ချစ်သူထီယန်ကိုသူဝယ်ထားတဲ့နန်းတော်သစ်စီခေါ်သွားပြီးအံ့ဩစရာတွေပြသခဲ့ပါတယ်။သူ့ရှိမှာဘာရှိလဲဆိုတာကိုခံမှန်းခိုင်းပါတယ်။သူမကလူတိုင်းပြောနေတဲ့1တန်း40တန်နန်းတော်ပေါ့မင်းနဲ့မင်းဝင်နေတဲ့အရာတွေလို့ပြောလိုက်ပါတယ်။အဲ့ဒီစိတ်ပြတ်သွားတဲ့အတွက်စိတ်ပြတ်ပေမဲ့သူဆက်ပြီးကျင်းပခဲ့ပါတယ်။ခမ်းမထဲမှာထီယန်နဲ့နန်းတော်အသစ်အတွက်ဂုဏ်ပြုစကားပြောမဲ့ဧည့်သည်တွေဟာအပြည့်ပါပဲ။သူမကမျက်စိမမြင်နိုင်တဲ့အတွက်ဟွမ်ကသူမကိုအရာအလုံးဖော်ပြပေမဲ့မိန်းကလေးတစ်ယောက်ကိုခေါ်လာပါတယ်။မိပန်းဆွဲပြီးမိတွေကချလို့နန်းတော်တစ်ခုလုံးဘလောက်လာတယ်ဆိုတဲ့အထိပေါ့။သူကဧည့်သည်တွေရှိမှသူ့ပန်းကိုလက်ထွက်ဖို့တောင်းလိုက်ပေမဲ့ထီယန်ကညှင်းပယ်ပြီးထွက်သွားခဲ့ပါတယ်။သူကလိုက်သွားပြီးသူ့ကိုမချစ်ဘူးလားလို့မေးလိုက်ပါတယ်။သူမကချစ်တယ်လို့ပြောပါတယ်။ဒါကြောင့်သူကမင်းငါ့ကိုချစ်တယ်ဆိုရင်ဘာလို့ငါ့ကိုညှင်းပယ်ပြီးပါတီပွဲကလူတိုင်းရှိမှအချက်ရအောင်လုပ်တာလဲလို့မေးလိုက်ပါတယ်။သူကောင်းကျိုးအတွက်လုပ်တာလို့ပြန်ဖြေလိုက်ပြီးဘာကြောင့်လဲဆိုတော့သူတို့လက်ထပ်မယ်ဆိုရင်သူကတစ်သက်လုံးရှက်ရလိမ့်မယ်တဲ့။သူမကမျက်မမြင်ဖြစ်ပြီးသူကတော့ချမ်းသာနေတာမို့သူလိုချင်တဲ့မိန်းကလေးကိုရွေးချယ်နိုင်တယ်လို့ပြောလိုက်ပါတယ်။ချမ်းသာတာမဟုတ်ဘူးသူစိတ်စိတ်အားလုံးကသူ့ပကြီးကားတွေကနေရလာတာလို့ပြောပြပါတယ်။အဲ့ဒီခါသူမကသူ့ပကြီးကားတွေရောင်းချခြင်းအပြင်နမှန်ကြီးလာတယ်ဆိုတာသိလိုက်ရပါတယ်။သူကဂျိုသားရီစီကမော်ခဲတန်ရဲ့ဇလန်းကိုရှင်းပြပေးခဲ့ပါတယ်။ထီယာဟာမော်ခဲတဲ့အကြောင်းကြားလိုက်ရတဲ့အတွက်သူ့ကိုမျက်လုံးတစ်စုံဆွဲဖို့နဲ့အသက်ဝင်လာအောင်လုပ်ပေးဖို့အတွက်တောင်းဆိုပါတယ်။ဒါမှသူပြန်မြင်နိုင်မှာလို့ပြောလိုက်ပါတယ်။ဟွမ်ကစိတ်ကူးကိုသဘောကျပြီးလှပတဲ့မိန်းကလေးတယောက်ရဲ့မျက်လုံးတွေအတိုင်းအတိအကျဆွဲပါတော့တယ်။မျက်လုံးတွေပုံဆွဲတဲ့ကအတိုင်းထွက်လာပြီးထီယာရဲ့ခန္ဓာကိုယ်ထဲဝင်သွားဖို့စောင့်နေကြပါတယ်။ဒါပေမဲ့အဲ့ဒီအစားမမရဲ့ပခုံးပေါ်မှာမျက်လုံးတွေပေါ်လာပြီးကြောက်စရာကောင်းနေခဲ့ပါတယ်။သူတို့ကမျက်လုံးတွေကိုချက်ချင်းဖျက်ပစ်လိုက်တော့နန်းတော်ကပျောက်ကွယ်သွားသလိုပျောက်သွားပါတယ်။အဲ့ဒီခါမှာသူတို့ကမျက်နှာတစ်ခုလုံးကိုဆွဲလိုက်ရင်မျက်နှာတစ်ခုပေါ်လာမလားအဲ့ဒါကိုလည်းကြောက်စရာကောင်းနိုင်တယ်လို့တွေးမိကြပါတယ်။ဒါကြောင့်သူတို့ကထီယာရဲ့ခန္ဓာကိုယ်တစ်ခုလုံးကိုဆွဲပြီးသူမရဲ့မျက်နှာပေါ်မှာမျက်လုံးတွေကိုဆွဲဖို့ဆုံးဖြတ်လိုက်ကြပါတယ်။ဒါမှသူတို့ရှိသေးတဲ့နေရာမှာအတိအကျပေါ်လာမှာဖြစ်ပါတယ်။တဲ့အတွက်ကြောင့်9နာရီတောင်ကြာသွားခဲ့ပါတယ်။အဲ့ဒီမှာပြီးသွားတဲ့အခါထီယန်ကသူ့အမြင်အာယုံပြန်ရလာဖို့စိုးရိမ်တကြီးစောင့်နေပေမဲ့ဘာမှမဖြစ်လာခဲ့ပါဘူး။သူတို့သူ့ကိုလှည့်သားနေရလို့ခံစားရပြီးအိမ်ကနေထွက်ခွာသွားခဲ့ပါတယ်။သူမတကားဝါကနေလှည့်ထွက်လိုက်တဲ့အခါရုတ်တရက်ပျောက်ကွယ်သွားပြီးပကြီးကားတွေကနေမျက်လုံးတွေပွင့်လျက်ပြန်ပေါ်လာအောင်အောင်မြင်သွားခဲ့ပါတယ်။ထီယန်ကအခု
နှလုံးပြန်မြင်နိုင်သွားတဲ့အတွက်ဟွာကသူ့မကိုပတ်ပတ်လဲလဲလိုက်လံပြသပြီးတရုတ်နိုင်ငံတဝမ်းခီးတွေထွက်ပါတော့တယ်